ောင်းဝလုံးဝလုံးဝထိုးကြောက်တနေကုန်လုံးမှာတထောင်လောက်တော့ဝင်ငွေမရှိဘူးအဲရောင်းတဲ့ဆိုင်ဆိုင်ရင်းသာဖွင့်လာတာဟုတ်ကဲ့အဲ့လိုဝင်ငွေမရှိဘူးဆိုတော့ခက်ခဲသွားတာပဲတော့ကြက်ကဲသွားတာအခုဆောက်တာပြောသလိုပေါ့ကျွန်တော်တို့ကတော့ဒီအင်းလေးရောင်းထွက်ဖို့ပဲမျှော်လင့်တာပေါ့ဗျာဒီအင်းရောင်းထွက်သွားရင်တော့ဘဝတဲ့တစ်မျိုးလေးတိဆောက်ပြီးဖြတ်သန်းမယ်လို့အရင်တော့အလုပ်ကလေးတွေရှိနေတော့အဲ့စိတ်မပူအောင်ဘူးအလုပ်ဆိုတာမမြင်ရတဲ့အရာဖြစ်နေတယ်ဘူးပို့ပြီးတော့စိတ်ကြယောဂတွေဘာတွေဖြစ်သွားမှဆိုလို့သူ့ကိုတိတ်ပြီးဖိအားမပေးဘဲနဲ့တတ်နိုင်ဆုံးကိုယ်ပိုင်ကိုယ်ပဲအဆင်ပြေအောင်ဖြေရှင်းပါလေလက်ရှိကတော့ခက်ခဲပါတယ်နေသာတော့ခက်ခဲတယ်လို့ပြောရမှာပါခါအရင်တော့မျိုးသမီးဖွင့်ထားတဲ့အိမ်ဆိုင်လေးနဲ့မိဖို့ဆောင်စေကလေးစားဖို့လေးအဆင်ပြေသေးတယ်အခုကျတော့ရမ်းနေမှာနောက်ထပ်ဆိုင်3ဆိုင်လောက်ဆိုင်ပြိုင်နေများလာတော့လေကျောင်းကလုံးဝထိုးကြောက်တနေကုန်လုံးမှာတထောင်လောက်တော့ဝင်ငွေမရှိဘူးအဲရောင်းတဲ့ဆိုင်ဆိုင်ရင်းသာဖွင့်ထားတာဟာဘယ်အဲ့လိုဝင်ငွေမရှိဘူးဆိုတော့ခက်ခဲသွားတာပေါ့ဘယ်တော့ကြက်ကဲသွားတာပေါ့ခက်ခဲမှုတွေအများကြီးကိုဖြတ်သန်းနေရပါတယ်ရောက်နေရကြတော့ဟိုထပ်မတည့်နိုင်မတည့်နိုင်ဆိုတော့အရင်ပြုတ်သလိုပြုတ်ပြီးဆိုင်ကပပဖြစ်ကြံတော့ဆိုင်ကဟောင်းလုံးဖြစ်နေတယ်။ဒါကတော့ဟလာ။ဒါကတော့မြိုင်ဆိုင်တွေပါတော့။ဆိုင်ဆိုင်လေးကဟလာ။ဟောင်းလုံးဖြစ်နေတာပေါ့။ဒါပေမဲ့လည်းဒီလိုပဲအဲနေဖို့စားဖို့အတွက်ဒီလိုပဲပြောင်းကြိုးစားရတာပေါ့။ဟုတ်ကဲ့။ဆိုင်ကအရင်ကပြန်မပေါ်ဘူး။အရင်မရှိတော့မဖြစ်နိုင်ဘူး။ဖြစ်နိုင်တော့ဟုတ်ကျောင်းကလုံးဝကြာပါတယ်ကြာပါတော့ထပ်ပေါ့ပစ္စည်းထပ်ပေါ့မထည့်နိုင်တော့အဲ့ဒီအခြေအနေမျိုးဖြစ်နေပါဘာကြီးခဏချက်ပေါ့ဖြစ်ပါလေကိုရောင်းလာတာကြာပြီတက်ရှိကားလာမှာခုဆိုင်လို့ပေါ့တော့ဘုရားသာပြီးနဲ့ဒီကဖက်မဖြစ်နိုင်တော့မှာခုဆိုင်လို့တော့ဒီခဏကူဘူးကတော့ဟိုဒါသင်္ခါသဘောတရားပါပဲအများကြီးတော့လဲလိုက်ပြီးမခံစားတော့ဘူးဟိုဒီနေရာမှာတော့ဒါအဆင်မပြေတော့ဘူးပေါ့နော်ဆိုင်တွေလည်းများလာတယ်ဆိုတော့အဲ့တော့အိမ်ရောင်းဖို့ကတော့တင်ထားတာတစ်နှစ်လောက်ရှိပြီဒီအိမ်ရောင်းထွက်လို့ရှိရင်တခြားဈေးဝေးတဲ့နေရာမှာပြန်ပြီးတော့ဟိုဆယ်ပီလေးပဲနိုင်နိုင်ဝယ်ပြီးတော့ပေါ့နော်ဆိုင်ကိုလည်းအရင်ထက်အများကြီးထက်ထည့်ပြီးတော့စူးစမ်းမယ်ပေါ့အဲ့လိုလေးပဲစိတ်ကူးထားပါတယ်အခုလက်တော်တော့ဟိုတစ်ခါကျရင်လည်းစိတ်ကတအားကြီးဘုံဆိုကြာပါကြာဆိုတော့နောက်ကြာဩဒါသင်္ဃာသဘောတရားတွေပဲအများအတန်းကိုမျက်စိရှိမှမြင်နေရလေတချို့ဆိုင်ကြီးတွေဆိုရင်ဟာအတော့ပုံရောင်းရတယ်အခုကျတော့သူတို့လုံးဝမရောင်းရတော့ကိုမြင်နေတော့ကိုကပေါင်မွားလောက်ပဲရှိရပေါ့နော်အိမ်ဆိုင်အဆင့်ဆိုတော့လေအဲ့တော့အများကြီးတော့စိတ်ထဲမကြနေတော့ပါဘူးနောက်ဘာဆက်လုပ်မယ်ဆိုတာလေးပဲစဉ်းစားထားပါအခုဆောတော့ပြောသလိုပေါ့ကျွန်တော်တို့ကတော့ဒီအိမ်လေးရောင်းထွက်ဖို့ပဲမျှော်လင့်တာပေါ့ဗျာဒီအိမ်ရောင်းထွက်သွားရင်တော့ဆောတော့အမျိုးသမီးပြောသလိုပေါ့နောက်ပုံစံတစ်မျိုးနော်ပုံစံတစ်မျိုးနဲ့ဘဝတစ်တစ်မျိုးလေးပြန်ပြီးတော့တိဆောက်ပြီးတော့ဖြတ်သန်းမယ်လို့အဲ့လိုပဲဒီအင်းလေးရောင်းထွက်ပါသေးပဲဆူတောင်းနေနေ့စဉ်နေနေဆူတောင်းနေဝေးပြန်လျှော့တဲ့သဘောပေါ့နော်ဒီအင်းရောင်းထွက်သွားတဲ့အခါကျရင်ကိုနောက်ထပ်ဆယ်ပီလေးဖြစ်ဖြစ်ဝယ်ပြီးတော့ဆိုင်ကိုလည်းအလိုအရင်ထက်ထည့်ပြီးတော့နောက်ပုံစံတစ်မျိုးလေးနဲ့ဆက်လုပ်မယ်ပေါ့အဲ့လိုလေးစဉ်းစားထားပါဘူးခင်ဗျာရောင်းတင်တော့ကြာပါလားကြာပြီဗျအခုဒီလာမဲ့သတင်းကျုပ်ဆိုရင်တော့မှပဲတစ်နှစ်ပြည့်ပြီဟုတ်လားမနေ့ကသတင်းကျုပ်လောက်ကကျွန်တော်တင်လိုက်ပါအဲ့လိုတင်စားတော့အဲ့လိုကမေးရမြန်းကြတော့ဗျာနှစ်ရက်သုံးရက်လောက်ကဖုန်းကမအားဘူးထမင်းအောင်ဇွန်းနဲ့စားရတယ်ဘူးဇွန်းအောင်ဇွန်းနဲ့စားဟိုထိုင်းကလမ်းမေးတာရှိတော့မလေးရှားလမ်းမေးတာရှိတော့သားပြည့်တယ်ရန်ကုန်ကသူတို့နဲ့မျိုးတွေနဲ့လာဖို့ကြိတ်ခိုင်းလိုက်မှာပဲခိုင်းလိုက်မယ်ဘာလို့လုံးဝမရောက်လာပါဘူးဟုတ်လားတို့ကြောင့်ဈေးပဲအများဆုံးဟုတ်ကဲ့ကျွန်တော်လည်းတိတ်ဈေးအများကြီးမတင်ဘူးဗျအိမ်ကဟိုပေ20ပေ60ဆိုတော့လေဟို10ပေသမားတွေ10ပေရောင်းတဲ့လူတွေအတူတူပေါ့နော်ရောင်းမယ်ပေါ့ဆိုပြီးသူတို့ရောင်းတဲ့လူတွေကထွက်တယ်ကိုကပေ20ဆိုတော့နည်းနည်းလေးဟိုတန်မိုးအဖြစ်နည်းနည်းလေးမြင့်နေရပေါ့နော်အဲအကြောင်းမို့ရောင်းမထွက်သေးရလို့ထင်ပါတယ်ဟိုကကျွန်တော်အရာကျွန်တော်ဒီလိုဆိုတော့လာမီးလည်းပါတယ်အတင်းလည်းတက်တင်လို့ရတယ်ပေါ့ကူမဆက်ဆံစီလို့ပြန်မအသက်ဆောက်ချင်လည်းဆောက်လို့ရတယ်ဆိုတော့ရေလည်းတူးစားတယ်လက်တလုံးအိမ်ငှတင်ထားလည်းရတယ်ငှတင်ထားလည်းရတယ်ဟုတ်လားပေါ့အဲ့တော့ကိုဝဲသူကမရှိတာဘူးသူမျက်စိလည်းအော်နော်အခုနောက်ပိုင်းတော့တိတ်မမြန်မမေးမမြန်ရောင်းထွက်သွားပြီလားဒီလောက်ပဲမေးတာပေါ့ကိုရင်တော့စတင်ကားတော့တော်တော်ပေါ့စောစောတော့ပြောပြတယ်ပေါ့တော်တော်တော့မေးကြမြန်ကြဆက်သွယ်ကြပါဘူးဒါပေမဲ့တကယ်ဝယ်မဲ့လူမလာတာပေါ့နော်
်ရှိပါတယ်ရှိပါတယ်လုပ်ပြပါတော့လုပ်ပြပါအဲ့ဝယ်ဖို့ပုံဆက်လာမှာပဲဟုတ်ကဲ့ဟုတ်ကဲ့ဖုံးကဖုံးဆိုရတယ်တကယ်ဝယ်မဲ့လူကိုပဲမျောနေရပါဖုံးကတော့တောင်းလျှောက်ဆက်တာဆက်တယ်ဆက်ကြပါတယ်အဲ့တော့တကယ်ကိုဝယ်မဲ့လူကိုပဲကျွန်တော်မျောလင့်နေပါခက်ခဲပါတယ်။ဆောင်းတွေခက်ခဲတယ်။အဲ့တော့ဘယ်လိုလဲဆိုတော့ဒီကကျွန်တော်တို့ဒီကလှူဒါန်းနဲ့နော်အစာအာဟာရတွေအရာလေးတွေနဲ့ဟိုတက်တက်လျှောက်ပါဆိုတာပြတ်တာဆိုတော့မျိုးသမီးရပဲဒီစားရေးအတွက်ကိုအိမ်အတွက်ပဲသူပဲအခုစီစဉ်နေတာပေါ့စီစဉ်နေတော့အဲ့လိုပဲမြတ်တောင်းအောင်ပဲလုပ်နေရတာပေါ့နောက်ပြီးတော့ဟိုမိတ်ဆွေတွေကလေတကယ်ဆိုင်ရလဲလုံးဝဟောင်းလောင်းဖြစ်နေပြီးဟိုအဆင်မပြေဘူးဆိုတာကိုသိတဲ့အခါကျတော့အဲ့လိုသူတို့တက်နိုင်တဲ့စံပို့ပေးတာတို့စီပို့ပေးတာတို့အဲ့လိုမျိုးမိတ်ဆွေတွေရဲ့ကူညီထောင်စောင့်ရှောက်မှုတွေလည်းအများကြီးရပါတယ်အဲ့လိုရှိပါတယ်အဲ့ဒါလေးနဲ့ပဲအခုဆက်ပြီးတော့ဟိုရှင်သန်နေရပါဘူးမိုင်းရအိတ်ကမတော့ပို့ပြီးတော့ဆက်ကြပြီးတော့တက်တင်လိုက်ပါလို့ဟုတ်ကဲ့ဟိုပြီးတော့ဒီအချိန်ကအမျိုးသားလည်းဘာလုံးမှမရှိတဲ့အခါကျတော့သူကငိုတဲ့ကစိတ်တက်ကကြာနေပြီသားဟိုကတခါဟိုထပ်ပြီးတော့ဟာအိမ်မှာစင်မပြေဘူးဘလို့ဖြစ်တယ်ဘွားဖြစ်တယ်ဆိုရင်သူပို့ပြီးတော့စိတ်ကြယောဂတွေပါတွေဖြစ်သွားမှဆိုလို့သူ့ကိုတိတ်ပြီးဖီးရမပေးဘဲနဲ့တတ်နိုင်ဆုံးကိုယ်ပိုင်ကိုယ်ပဲအဆင်ပြေအောင်ဖြေရှင်းပါတယ်ကျွန်တော်တို့ကလူမြန်သမားဆိုတော့ဟုတ်လားညင်ပါပြီးလက်ပတ်နေတာပေါ့ဗျာဘယ်လိုပဲလုပ်တယ်အများကြီးလုပ်နေသွားတော့အိမ်ကတ်တာနည်းတယ်ဘူးကျတော့အိမ်မှာထိုင်နေတော့ထိုင်နေနဲ့လက်တိုင်းထိုင်နေနဲ့စဉ်းစားနာနေတယ်အဲ့လိုအချိန်ကုန်တော့အချိန်ကုန်တော့အဲ့အချိန်ပါသူကအရင်ကျွန်တော်တိတ်ပေါ့ဖြီးအားတွေဖြစ်မှာဆိုလို့လိုအပ်တာတွေပြောတော့တော့သွားသူပဲအစီအရောင်ပဲဖန်တီးသွားပါတယ်ဟိုဒီကကျွန်တော်အိမ်ကအဲ့လိုမိသားစု၈ယောက်ဆိုတော့မိသားစု၈ယောက်ရက်တည်နေတော့အဲ့ဘယ်လိုပဲပြောပြောဒီအတူရတော့ဝင်တာပေါ့အရင်တော့အလုပ်ကလေးတွေရှိနေတော့အဲ့စိတ်မပူအောင်ပေါ့ဒီအလုပ်ဆိုတာမမြင်ရတဲ့အရာဖြစ်နေတယ်အကြောင်းမလဲသူတိုင်းစိတ်တက်ကြမှာဆိုလို့အကိုဒီအိမ်ကိုဟုတ်တယ်အကိုတန်မိုးထားတာတော့သိတယ်ဒါပေမဲ့ရောင်းကြမယ်ရောင်းပြီးတော့ weight short တဲ့သဘောနဲ့နောက်ထပ်ဆယ်ပေလေးပဲရရပြန်ဝယ်ပြီးတော့ဟိုဈေးလေးနဲ့နည်းနည်းအလန်းဝေးတဲ့နေရာဆိုတော့အိမ်ဆိုင်လေးကလည်းပိုရောင်းရမှာပေါ့နော်အဲ့တော့ဟိုအရင်လေးကိုလည်းထပ်ထည့်ပြီးတော့အဲ့လိုလေးပြုံးတစ်မျိုးလောက်ကြမယ်တိုင်းစိတ်တက်ကြမယ်နဲ့ဒီလိုလောက်လဲရတာပဲအဲ့လိုမျိုးလေးကိုကအားပေးထားပါလေရောင်းအေးရောင်းမထွက်မချင်းရတော့ဒီလိုပဲကြိုးစားအားတင်ထားမှာဟုတ်တယ်ခါအောင်ပါဘူးရုံးတာအောင်ပါဘူးအော်ကျွန်တော်အေးကိုစိတ်ဝင်စားလို့ဝမ်းမဲ့လို့ရှိလို့ရှိရင်ကျွန်တော်ဖုန်းနံပါတ်က3942531989ပါခင်ဗျာအဲ့ဒါကျွန်တော်အမြဲတမ်းကြိုက်ကြဖုန်းပါအိလိစာလေးလို့အိလိစာလေးကတော့ကျွန်တော်တို့အမှတ်632ခါခွေသကဝါလန်88ရက်ကွက်တကုံးစိတ်ကမ်းမြို့နယ်ဖြစ်ပါတယ်။အဲလိုရောက်ထိုင်နိုင်ပါလို့ကြောက်ပါတယ်။ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။